တို့တွေရှိနေလို့ပါပဲဟိုအိမ်မှာအဖေလည်းရှိရမောင်လည်းရှိရပေါ့နော် sorry ဒီဆောင်ပြောရင်အဲဒါအသားမကျသေးဘူးဟောအမင်းနဲ့လည်းအမြဲတောင်းနေတာလေအမင်းအသားရင်းနေခဲ့တာနေပြီးတော့လှုပ်ဖြစ်သွားတဲ့ခါကျတော့ဟိုအဖေလည်းရှိရမောင်လည်းရှိရဒါပေမဲ့အဖေနဲ့မောင်လည်းနဲ့ကြာရောက်ကြာသားတွေလည်းဖြစ်တဲ့ခါကျတော့တကူဆိုကိုငိုရင်တို့တော့မပြုတ်လဲမှာဟုတ်ချင်းချင်းအားပေးပြီးနေကြတာပေါ့နော်အဲ့တော့ကိုရင်ဖွင့်ပြလို့ရတာဒီတငယ်ချင်းနေရှိမှာပဲရှိရလေအဲ့တို့ရှိနေလို့လည်းအများကြီးခံစားရတာပါဟုတ်နမို့ဆိုလို့ရှင်လေဟိုကိုတယောက်တည်းဆိုလို့ရှင်တအားလုံးလေးဖြစ်ပြီးတော့မှဟိုပြုတ်လဲရင်လည်းပြုတ်လဲသွားနိုင်တယ်လေခုကြာဖြစ်ဖြစ်ချင်းနေရနေစားပြီးတော့ဒီတင်သားမျိုးမို့လို့တခြားမေချိုးတို့ပါလို့ဆိုတော့တငယ်ချင်းနေအကုန်လုံးကအိမ်မှာလုံးဝလာအိပ်ပေးကြတယ်လုံးဝမပြန်တော့တခါတည်းဒီကိုကျော်တို့ကိုညီတို့ဆိုလို့ရှိရင်ကိုပြည်စင်တို့ဆိုလို့ရှိရင်လိုတဲ့ဟာအဆအဆုံးအကုန်လုံးတို့ဘက်အကုန်လုတ်ပေးသွားတာမြန်တော့ကဘာမှထောင်လုတ်ဆရာမလိုလိုက်ဘူးပေါ့နော်တို့လိုတဲ့ဟာစီစဉ်တာဘာညာအကုန်လုံးတို့ဘက်အကုန်လုံးလုတ်ပေးသွားတာခါကြတော့ဟိုကိုပင်လင်းလင်းပြောလို့ရှိရင်အများကြီးတက်တာတယ်အများကြီးလည်းအားရှိရယ်ပေါ့နော်တို့ရရှိနေလို့ပါပဲအာဒါကတော့အဓိကတော့ဟိုကိုရီးယားကတော့ဆက်ပြီးရှင်ကြံနေရမဲ့သူတွေလေနော်ဟိုတွားတာတော့စိတ်မကောင်းဖြစ်တယ်ဒါအဆုံးရှုံးရတယ်ဒါမဲ့ကိုရရှိစက်ရတည်ပြီးတော့ကိုဒီကြံနဲ့အဖေနဲ့မောင်လေးနဲ့ကိုမိသားစုနဲ့ကြံခဲ့တဲ့သူတွေကတော့ရှိစက်သွားမှာပဲဆိုတဲ့အခါကျတော့ဟိုဆက်ပြီးတော့ဟိုဝန်းနေတဲ့အခါလဲဝန်းနေတယ်တတိယအခါလဲတတိယတယ်ဒါပေမဲ့အလုံးလောက်ရတဲ့အခါလဲလောက်ရတယ်ပေါ့နော်ပြီးတော့ဒီဆိုင်လေးကမမေအားလုံးချင်ခဲ့တာအားလုံးချင်ခဲ့ပြီသူတအားဝါသနာပါပြီးတော့သူဒီထားကိုပွင့်လာခဲ့တဲ့ဆိုင်ဖြစ်တဲ့အခါကျတော့ဒီဟာလေးကိုဆက်လုပ်ချင်တယ်မောင်လေးကလည်းလုပ်တတ်နေတဲ့ခါကျတော့ဆက်လုပ်ကြမယ်ပေါ့နော်မိသားစုလုပ်ငန်းလေးဆိုပြီးတော့မှလုပ်ဖြစ်တာပါဒီနေ့ဆိုလို့ရှိရင်အမေကတကြံတွင်းနဲ့ကသူကဒီပေါ်ရဲ့ order ရရတဲ့ခါကျလို့ရှိရင်ဒီ covid လှူတဲ့ခါကျလို့ရှိရင်သူလည်းလှူမှာ order ရရင်ကောင်းပါပဲသူတွေးရဒါထဲမှာလည်းရှိမှာပေါ်ရဲ့ order 100 200အဲ့လိုမျိုးရရတဲ့ဟာမျိုးရှိရဒါပေမဲ့အခုဆိုလို့ရှိရင် order 500ရတကယ်အားတတိရတယ်ဒါတော့တအားပြောင်းမယ်ဆိုတော့စိတ်ပဲပေါ့နော်။တို့ကတော့အများကြီးအားပေးရဲ။ဟိုငိုချင်တဲ့ချိန်ဆိုလို့ချင်းလဲကြိုက်တဲ့ချိန်ငိုလို့ရရင်တို့ကလည်းတတိယမှာပဲငိုချလိုက်ပြီးရင်ဘေးကနေပြီးတော့မှတို့စိတ်ဆက်ပြီးတော့မှဘာလို့ဘလို့ဖိမသွားချမှာပေါ့နော်။အဓိကတော့စကားတော့အများကြီးမပြောဘူးတို့ကလေ။ဒါပေမဲ့အနားမှာအမြဲရှိပေးရဲနှစ်ယောက်စလုံးက။ဟုတ်ကဲ့ပါ။အဲ့ဒါတော့ဟိုဗီဒီယိုထဲမှာပြောထားသလိုပါပဲ။ကဘာကြီးပါပဲ။ဒါဒီလိုအချိန်မျိုးမို့လို့ပြောရလဲမဟုတ်ဘူး။ဒါပေမဲ့တကယ်ဒုက္ခတွေ့ရဲ့ချိန်ကြလို့ရှိရင်ဘေးမှာအနည်းဆုံးရှိနိုင်တဲ့ဟာဘယ်သူတွေလဲဆိုတာသိရတယ်။သူတို့နှစ်ယောက်တည်းတည်းမဟုတ်ဘူး။မျက်နှာပြောအမြဲတမ်းပြောခဲ့သလိုပဲမျက်နှာ NHK ရဲ့နောက်မှာမျက်နှာတို့အမြဲတမ်းတွဲနေကြတဲ့တငယ်ချင်းဖွဲ့ရှိရဲ့။အဲကိုပြည်စင်တို့အဲ MRT4 Director ကိုတောင်းတို့ပြီးတော့တခြားအများကြီးရှိသေးတယ်ကိုတဲဦးကိုတို့တင်သားမြို့မို့တို့ဒီတဖွဲ့ရဲ့အကုန်လုံးကဒီတကယ်ကိုလိုအပ်တဲ့ချိန်မှာအမြဲတမ်းအနားရှိပေးတဲ့တကယ်ကိုမိသားစုဒုတိယမိသားစုပေါ့နော်မျက်နှာရဲ့အခုမိသားစုမှာဖေရဲ့မောင်နဲ့မျက်နှာရဲ့ပဲကျန်တော့တယ်ပထမမိသားစုပြီးလို့ရှိရင်ဒါကျန်တာကညနှိုးရဲ့ဒုတိယမိသားစုပါ။ဟောရင်တော့အခုချိန်မှာတော့ဖြည့်ဆည်းပေးပါဆိုလို့ရှိရင်တော့ကိုဖြည့်ဆည်းပေးကျင်တာအများကြီးအတူတူရှိတော့ကလည်းကျွန်တော်တက်နိုင်တဲ့လောက်အကုန်လုပ်ပေးခဲ့တယ်။ဟိုသူလိုချင်တာလည်းကိုဝယ်ပေးနိုင်ခဲ့ဖြည့်ပေးနိုင်ခဲ့လို့ကိုထင်တယ်ပေါ့နော်။ဒါပေမဲ့ခုချိန်မှာပြောဆိုလို့ရှိရင်တော့ဘာဖြည့်ဆည်းပေးကျင်လဲဆိုတော့အကုန်ဖြည့်ဆည်းပေးကျင်တယ်ကိုမိပါလေ။အနားမှာသာရှိနေပြီးဘာမှမစိုးပေးနိုင်လုပ်ပေးနိုင်တာ။ဖြည့်ဆည်းပေးကျင်ပါလေမြေလာ